တဲဆုံရင်လိုနောက်ခံအင်အားမတောင့်တင်းပေမယ့်ကိုပိုင်အင်ဂျင်နဲ့အမြင့်ဆုံးတက်လန်းနိုင်ခဲ့တဲ့ပြင်သစ်အလောင်းမယ်။ ပရိသတ်ကြားလုံးမင်္ဂလာပါရှင့်ဆက်လက်အစိုက်အသားပေးကနေပြန်လဲကြိုးစားလိုက်ပါရစေ။အလားမယ့်လေးတဲဆုညင်ကအရန်ကိုအသက်ငယ်ရွယ်သူလေးဖြစ်ပေမဲ့နိုင်ငံတကာအလဲမှာအကုန်ယူဝင်ကြွားစွာနဲ့ရက်တီနိုင်ခဲ့တာကတော့သူမရဲ့နောက်ကနေအစွမ်းကုန်ကူညီပံ့ပိုးပေးနေခဲ့တဲ့ဆရာဖြစ်သူနဲ့အဖွဲ့အစည်းကြီးတစ်ခုလုံးကြောင့်ပဲဖြစ်ပါရစေ။ဆရာတွန်းလွင်အနေနဲ့သူမပေါ်မှာဘယ်လောက်ထိတ
ခဲ့တဲ့အတွက်ဒီလိုမျိုးအမြင့်တနေရာကိုရောက်ရှိလာခဲ့တဲ့တဲဆွန်ငိန်လိုမျိုးမဟုတ်ပင်နောက်ခံအင်အားဘာတစ်ခုမှမရှိဘဲကိုပိုင်ရင်ချင်းတွေနဲ့အမြင့်ဆုံးနေရာကိုတက်လန်းနိုင်ခဲ့တာကတော့ပြင်သစ်နိုင်ငံရဲ့အလှမယ်လေးပဲဖြစ်ပါတယ်ပြင်သစ်နိုင်ငံရဲ့ကိုစားပြုအလှမယ်လေးကတော်ယုံတန်ယုံအပေါ်ယံကြည့်မယ်ဆိုရင်တော့မလားပါဘူးလို့ထင်နိုင်ပေမဲ့သူမမှလည်းကိုပိုင်အလားပါတွေအရေးချင်းတွေများစွာရှိပြီးတော့တကယ့်ကိုမှစိတ်နှလုံးဖြူစင်တဲ့အလှမယ်လေးတစ်ယောက်ဖြစ်ပါတယ်အလာမယ်တယောက်မှရှိတဲ့အရေးချင်းတွေအားလုံးပြည့်စုံနေခဲ့တဲ့အပြင်စိတ်တဘောရကလည်းနူးညံ့တိမ်မွေးပြီးတော့သူတစ်ပါးပေါ်မှာကုညီစိတ်အပြည့်ရှိတာကြောင့်သူမရဲ့အရေးချင်းတွေကတကယ့်ကိုမှအတိမတ်ပြူစရာဖြစ်ပါတယ်ဒါကြောင့်လည်း best performance ဆုကြီးကိုထပ်ထပ်တန်တန်နဲ့ရရှိသွားခဲ့တဲ့အပြင်နောက်ဆုံး final ပွဲစဉ်ကြီးမှာဆိုရင်အသားရည်ဖြူစင်ပြီးတော့လှပပါရယ်ဆိုတဲ့အလှမယ်လေးထက်အညိုအစင်ပြင်သစ်အလှမယ်လေးက third runner up ဆုကြီးကိုတိမ့်ပတ်ရယူသွားနိုင်ခဲ့ပါတယ်အလမဲတဲဆွန်ငိန်ကတော့ဘေးနာကနေကိုညီမဲသူတွေမရှိရင်ဘာတခုမှတည်တည်ကြကြလုံးနိုင်မှာမဟုတ်တယ်လို့အခုလောက်ထိမြင်မာတဲ့ second runner အစုကိုတောင်မှရရှိနိုင်မှာမဟုတ်ပေမယ့်ပြင်သစ်အလမဲလေးကတော့ဘသူရဲ့ပံ့ပိုးမှုမှမပါဘဲနဲ့တယောက်တည်းစူးစမ်းသွားခဲ့တာဖြစ်ပါတယ်သူမရဲ့နောက်ွယ်မှာလိုက်ပါပြီးတော့ကုညီပေးနေကြတာဆိုလို့မိခင်ကြီးတယောက်ပဲရှိပြီးတားမိနေအောင်တိုင်တိုင်ပင်ပင်နဲ့အခုလိုမျိုးနိုင်ငံတကာပြိုင်ပွဲကြီးကိုလာရောက်ရှင်ပြိုင်ရတာကတော်ရုံတတိနဲ့တော့မရပါဘူးပြင်သစ်အလှမယ်လေးကတော့တခြားလူတွေကအဖွဲစည်းလိုက်ကြည့်ပျော်ရွှင်စွာနဲ့နောက်ကနေပံ့ပိုးပြီးတော့ကူညီပေးနေတာကိုတွေ့နေရတဲ့အချိန်အားကျနေခဲ့ပေမဲ့မိခင်ကြီးတယောက်လုံးရှိနေတာကြောင့်တခြားအရာတွေကိုမတွေ့တော့ဘဲသူမဘာသာပဲအကောင်ဆုံးစူးစမ်းပြီးတော့ရှင်ပြန်ခဲ့တာဖြစ်ပါတယ်ပြင်သစ်အလှမယ်လေးရဲ့မိခင်ကသူမရဲ့သမီးလေးဝတ်ဆင်ဖို့အတွက်ဝတ်ဆောင်နေကုန်ကိုရင်ချုပ်လို့ပြင်ဆင်ပေးခဲ့တဲ့အပြင်ပြိုင်ပွဲတစ်ချောင်းလုံးမှလည်းစိတ်တက်ခွန်အားတွေအပြေအဝပေးဆက်ပြီးတော့နေခဲ့တာဖြစ်ပါတယ်မိခင်ရဲ့ယုံကြည်စိတ်ချစွာနဲ့အားပေးမှုတွေကဘာနဲ့မှနှိုင်းယှဉ်လို့မရတာကြောင့်ပြင်သစ်အလှမယ်လေးကပုံမှုပြီးတော့အားတက်လာခဲ့ပါတယ်။မိခင်အတွက်ဂုဏ်ယူနိုင်တဲ့သမီးတယောက်ဖြစ်အောင်အခုလိုမျိုးအကောင်ဆုံးစူးစမ်းသွားခဲ့တာပေါ့။စူးစမ်းအားထုတ်မှုတွေရဲ့အသေးအဖွဲ့အနေနဲ့တာရနာအက်ဆိုတဲ့စုကြီးကိုတင်ပတ်ယူသွားနိုင်တဲ့အခါမှာလေမိခင်ကြီးရဲ့ကျေးဇူးတွေကိုမမေ့မလျော့နဲ့ကျေးဇူးတင်စကားတွေပြောနေခဲ့ပါတယ်။ဒီမှာတော့အခုလိုမျိုးမိခင်ကောင်းတယောက်ရှိနေရကဘာနဲ့မှမလဲနိုင်တဲ့ဖျားပေးတဲ့စုတစ်ခုပဲဆိုပြီးတော့ဝမ်းသာစွာပြောသွားခဲ့ပါသေးတယ်။နောက်ခံအင်အားတောင်းတမှုမရှိပေမဲ့လည်းမိခင်ကြီးရဲ့အကူအညီနဲ့အတူကိုပိုင်အရေးချင်းတွေနဲ့စူးစမ်းပြီးအမြင့်ဆုံးနေရာကိုတက်လန်းသွားနိုင်ခဲ့တဲ့ပြင်သစ်အလှမယ်လေးကိုပရိသတ်ကြီးတို့ရောသဘောကျမိလားဆိုတာပြောသွားခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။